ငလာပါရှင်MCN သတင်းဌာနကနေနေ့စဉ်တင်ဆက်ပေးနေတဲ့ဘဇနတ်ထူရေးအစီအစဉ်ကကျိုးဇူးပါတယ်ဒီအစီအစဉ်ကနေနေ့စဉ်နိုင်ငံတကာသုံးဝေကျေးပေါင်းစည်းနှုန်းနေတဲ့သူရွှေဈေးနှုန်း အခုပရမအုံစုံနေနဲ့နိုင်ငံတကာသုံးဝေကျေးပေါင်းစည်းနှုန်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့2019ခုနှစ်ဩဂုတ်လ2ရက်ဗုဒ္ဓဟူးနေ့အတွက်ပြည်တွင်းပြည်ပမှာလဲလှယ်နေကြတဲ့ငွေကြေးစည်းကွက်တွေအရဆိုရင်တော့အမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1300ရာ50လေးကျပ်ဥရောပတရယူရိုကိုမြန်မာကျပ်ငွေ1618ကျပ် မလေးရှားဒရင်ကိုမြန်မာကျပ်ငွေ3၈၀ကျပ်နဲ့ထိုင်းတစ်ပတ်ကိုမြန်မာကျပ်ငွေ50ကျပ်ဝန်းကျင်တည်တည်ပေါက်ဈေးရှိနေကြပါတယ်ဒီကနေ့အတွက်ငွေဈေးနှုန်းအခြေအနေတွေကတော့အနည်းငယ်ကျဆင်းနေပါတယ်ရှင်ဆက်လက်ပြီးဒီကနေ့အတွက်ရွှေဈေးနှုန်းအခြေအနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ဒီကနေ့ညနေထိမြန်မာရွှေဈေးကွက်မှာ68ရေတစ်ကျပ်သာအယောင်းဈေး၉သိန်း၆၄၀၀ကျပ်နဲ့အဝယ်ဈေ
ပြည်တွင်းရွှေစင်းနှုန်းအခြေအနေတွေကတော့9000ကျော်မှာပဲရှိနေပါသေးတယ်ရှင်။ ရန်ကုန်မြို့က73စီစဉ်နှုန်းအခြေအနေတွေကိုတင်ပြမယ်ဆိုရင်တော့ဒီဇယ်တလီတာကို695စက်ကနေ695ကျပ်ဝန်းကျင်ပရီမီယံဒီဇယ်တလီတာကို695စက်ကနေ695ကျပ်ဝန်းကျင်အောက်တိုင်းနာဒီတူးတလီတာကို695စက်ကနေ645ကျပ်ဝန်းကျင်အောက်တိုင်းနာဒီဖိုက်တလီတာကို923စီစဉ်နှုန်းအခြေအနေတွေကတော့ 950ပဲရှိနေပါတယ်ရှင်။ဒီကနေ့အတွက်စံစင်းနှုန်းပြောင်းလဲတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့အမထဆန်ညာတဲကိုရေသွေးပေါ်မူတီပြီး1800ကျပ်ကနေ2000ကျပ်ပေါင်းဝန်းကျင်ရှိပြီးစံချောပေါ်ဆောင်မွေးတဲကိုလည်းရေသွေးပေါ်မူတီပြီးတော့3000ကျပ်ကနေ3300ကျပ်တိရှိတယ်လို့မြန်မာနိုင်ငံစံစဘာကုန်စည်တိုင်းဝါဒန်းကနေသိရှိရပါတယ်ရှင်။ ဆလာဘီဒီကနေ့အတွက်ရန်ကုန်စတော့အချိန်နောက်ဆုံးဈေးကွက်အခြေအနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ First Myanmar Investment Company Limited ကအစုရှယ်တစုကို 14500 ကျပ်နဲ့ဈေးဖွင့်ထားပြီး 14000 ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်။မြန်မာတီလဝအစိစက် Holding Public Limited ကတော့အစုရှယ်တစုကို 4000 ကျပ်နဲ့ဈေးဖွင့်ထားပြီး 4000 ကျပ်နဲ့ပဲဈေးပိတ်ခဲ့တာပေါ့။မြန်မာ Citizen Bank Limited ကတော့အစုရှယ်တစုကို 8800 ကျပ်နဲ့ဈေးဖွင့်ထားပြီး 8800 ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်။ First Private Bank Limited ကတော့အစုရှယ်တစုကို 2300 ကျပ်နဲ့ဈေးဖွင့်ထားပြီး 2300 ကျပ်နဲ့ဈေးပိတ်ခဲ့တာပါ။ဒီကနေ့ရန်ကုန် Stock Exchange ရဲ့ Stock Share ဈေးနှုန်းတွေကတော့အနည်းငယ်ကျဆင်းနေပါတယ်ရှင်။MCN သတင်းဌာနရဲ့ Business Today အစီအစဉ်ကို www.mcntv.biz နဲ့ Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာတော့ MCN TV News ပြည်ညဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ MCN သတင်းဌာနရဲ့ရုပ်သံစီစဉ်နေမှာကြော်ညာထည့်သွင်းလို့ရဆိုရင်တော့ ဖုန်းနံပါတ် 3963634639 ကိုဖြစ်စေ email address newstone.mcn@gmail.com ကိုဖြစ်စေဆက်သွယ်နိုင်မှာပဲဖြစ်ပါတယ်။ MCN သတင်းဌာနရဲ့ Business Today အစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်မကတော့မေတင်စားပါရှင်။